ဒီတစ်ခါမှအရန်ကိုမှအကျန်းစားကြီးပေါ့နော်အဲ့ဒီကားကိုမင်းဖောက်ပြပေးမယ်ရှင်ဒီကားလေးရဲ့နံပါတ်က16332 Pro လေးပါနော်သူအယောင်ကာလာလိုက်အဲ့ဒီမှာမင်းဖောက်ပြထားတဲ့လိမ်မော်ရောင်လေးနဲ့အပြောင်ဆိုပြီးတော့2မျိုးလာတယ်သူ့မှာပါဝင်တဲ့ပစ္စည်း accessory လေးတွေပါနော်သူ့မှာဓာတ်ခဲအပိုကလည်းပါသေးတယ်ရှင်ကားထဲမှာတစ်ခုတစ်သက်ပါသေးတယ်ဒါကအပြင်မှာအပိုထည့်ပေးလိုက်တဲ့ battery လေးပါနော်ဒါလေးကသူ့ရဲ့ဘူးပါကန်လေးပါနော်ကားရဲ့အောက်ပိုင်း frame လေးကိုလည်းမင်းဒီဂျေးသေးစိတ်လေးရိုက်ပြပေးလိုက်တယ်နော်ပါဝါခလုတ်လေးကတော့သူ့ရဲ့အဲ့ bike အောက်မှာရှိတဲ့ခလုတ်လေးကိုနှိပ်ပေးရမှာပါရှင်စမ်းပြီးမောင်းပြလိုက်တယ်နော်မောင်းတက်သလိုမောင်းပြပေးထားပါတယ်ရှင်သိချင်ပြီးတော့ကြည့်ပေးပါအောင်နော်ဒီကအရန်မြန်လုံးတဲ့အခါကျတော့ကျမလည်းမမောင်းနိုင်ဘူးပေါ့နော်အဲ့တော့ level အနှိမ့်ဆုံးကိုထားပြီးတော့မောင်းပြပေးထားတာပဲဖြစ်ပါတယ်ရှင်ကဲဒါပဲစမ်းပြီးမောင်းရပေးလိုက်တယ်နော်အယောင်ကာလာလိုင်းကတော့ခုနပြောထားသလိုလိမ်မော်ရောင်လေးနဲ့အပြန်ရောင်လေးရမယ်ရှင်နောက်နေ့မှပြန်တွေ့ကြမယ်တတား